နေပြည်တော်မှာနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ကိုသွင်းကုန်ထုတ်ကုန်ဥပဒေပုံမှန်ရှိနိုင်ငံတော်သမ္မတဦးဝင်းမြင့်ကိုတဘာဝဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှန်25ရို့နဲ့အမှုဖွင့်ထားပြီးသူတို့ကိုသတင်းနှစ်ပတ်ချုပ်ရဲရမှန်ပေးဖို့အတွက်ဇလူသီရိမြို့နယ်တရားရုံးကိုရဲတပ်ဖွဲ့ကဖေဖော်ဝါရီလ3ရက်နေ့ကတောင်းခံတဲ့စာနှဆောင်လူမှုကွန်ရက်မှာပြန့်နှံ့လျက်ရှိပါတယ်။ဒီစာနဲ့ပတ်သက်ပြီး NLD ပါတီဘိုးအလုံးမှုဆောင်ကော်မတီဝင်အမျိုးသားလွတ်တော်ကိုယ်စားလှယ်ဦးအောင်ကြည်ညင်ကိုမေးကြည့်တဲ့အခါမှာဟုတ်မှန်တဲ့အကြောင်းအတည်ပြုပြောဆိုပါတယ်။ဟုတ်တယ်ဗျာအခုသူတို့မှန်ဟိုဟာကျွန်တော်လိုင်းမမတက်နေတဲ့အတိုင်းပဲအမှန်ပဲဗျာ။အဲ့ဒါဆွဲဆူတဲ့လူရှိတယ်ဆွဲဆူတဲ့ပုံမှန်လူရှိတယ်ဟိုယမန်ကတရနေ့ရနေ့ဆန်ကားနေဇဘူတီတီမျိုးနဲ့တရားရုံးမှာဟိုဟာဟို Viber ကို Viber ကောနဲ့ပဲ video conference နဲ့ဒီလိုက်တယ်လို့ပြောပါတယ်အဲ့ဒီ line ပေါ်မှာတက်နေပါပါတယ်ဟုတ်ကဲ့ဘယ်လိုများသုံးသပ်မိလဲဆရာအဲဘယ်လိုမှသုံးသပ်ပြမလို့ရရှိပြီးဟုတ်တာလွယ်ပြီးအကုန်လုပ်တယ်လို့ပဲသုံးသပ်မှာပဲလူမှုကွန်ရက်မှာပြန့်နှံ့နေတဲ့စာနဲ့ပတ်သက်ပြီးဇဘူတီတီမျိုးနဲ့အမှတ်တရဲစခန်းကိုမေးမြန်းတဲ့အခါမှာရဲမူကြီးတရားရုံးကိုတွားတယ်လို့သာဖြစ်ကြပါတယ်။ဒီစာထဲမှာစစ်တပ်ကအာဏာသိမ်းတဲ့ဖေဖော်ဝါရီလ1ရက်နေ့ကဒေါ်ဆန်းစုကြည်နေအိမ်ကိုရဲတပ်ဖွဲ့ကဝင်ရောက်ရှာဖွေရမှာအနီးကလုံခြုံရေးအဖွဲ့စီကနေအင်တာကွန်စကားပြောဆက်6လုံးအိမ်ဝင်းဂိတ်အဖွဲ့ထံကနေစကားပြောဆက်3လုံးကိုရီးယားရှိအဆောင်မှာစကားပြောဆက်တလုံးတွေ့တဲ့အတွက်ဒီဆက်တွေကိုခွင့်ပြုချက်မရှိဘဲတင်သွင်းအသုံးပြုမှုနဲ့ရဲမူကြည်လင်းကအမှုဖွင့်ထားတာဖြစ်ပါတယ်အလားတူပဲသမရဦးဝင်းမြင့်ကတော့ပြီးခဲ့တဲ့နှစ်စက်တင်ဘာလ9ရက်နေ့ကမဲဆွယ်တဲ့ကာလမှာနေပြည်တော်ကောင်စီနယ်မြေအတွင်း NLD ပါတီကကားတွေစိုက်ကယ်တွေနဲ့လူယာချီလှည့်လည်တဲ့အချိန်မှာသမရအိမ်တော်ရှိရောက်ရှိတဲ့အချိန်ဦးဝင်းမြင့်နဲ့ဇနီးဒေါ်ချူချူအပြင်တမီးဖြစ်သူကထွက်ပြီးနှုတ်ဆက်ခဲ့တာဟာကိုဗစ်ရောဂါကာကွယ်ထိန်းချုပ်ရေးအတွက်ကျမရဲ့ဌာနကထုတ်ပြန်ထားတဲ့အမိန့်ကိုချိုးပေါက်ခဲ့တယ်လို့ဆွဆွဲထားပါတယ်။ဒီအတွက်သဘာဝဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှန်25နဲ့အမှုဖွင့်အရေးယူဖို့ရဲမှုမြင့်နိုင်ကတရလိုလှုပ်ပြီးတိုင်တန်းထားလို့ချုပ်ရဲ့ရမန်နှစ်ပတ်ပေးဖို့တောင်းခံတာတွေ့ရပါတယ်။ဒါပေမဲ့ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေအရတမရကိုအရေးယူလို့မရသလိုနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ကိုလည်းအရေးယူလို့မရဘူးလို့တရားလွတ်တော်ရှိနေဦးကြည်မြင့်ကပြောပါတယ်သမရကိုမိမိတရားရုံးတွေမှာတရားဆွဲဆိုမှုရှိစေရလို့2008မှာပြဋ္ဌာန်းထားတယ်အဲ့တော့သမရကဘုသူသူတန်းကဘယ်တော့မှကုန်ပါလဲဆိုတော့နောက်သမရတရားကိုပေါ်လာပြီးတော့အဲ့သမရလက်ထက်ကိုတွဲအပ်ပြီးဒီအထိသူတန်းရှိတယ်သူတောင်းလို့သူ့ကိုတရားဆွဲလို့မရဘူးအဲ့ဒါတိချက်ကနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဟာလေလွတ်တော်ကိုယ်စားလှယ်တူဖြစ်တဲ့အတွက်သူ့ကိုအရေးယူဖို့လွတ်တော်ဥက္ကရာရဲ့ခွင့်ပြုချက်ရယူဖို့လိုတယ်လို့ဆိုပါတယ်အခုလိုဒေါ်အောင်ဆန်းစုကြည်နဲ့ဦးဝင်းမြင့်တို့အရေးယူခံရတာနဲ့ပတ်သက်ပြီးအမျိုးသားလွတ်တော်ကိုယ်စားလှယ်ဟောင်းဦးအောင်သိန်းအမြင်ကတော့ဦးဝင်းမြင့်နဲ့ဒေါ်အောင်ဆန်းစုကြည်တို့ကိုအိမ်မှာဆက်ပြီးထားနိုင်ဖို့စီစဉ်တာများလားလို့တန်မြတ်ဝင်စရာရှိတယ်လို့ပြောပါတယ်တပိုင်းရတော့ဗျာဒီဆက်သွယ်ရေးပစ္စည်းကိရိယာတွေသုံးနေဆိုတာကသူတို့တက်တယ်မှလည်းသုံးကြတာပဲလေနော်အဲ့ဒီအရာလည်းဒီဝန်တန်းတင်နဲ့ဒေါ်စုရဲ့အိမ်မှာရှိနေတဲ့ဝန်တန်းတင်နဲ့အဆက်သွယ်သုံးပြုနေတဲ့ပစ္စည်းတွေဖြစ်ခြင်းလည်းဖြစ်မှာပေါ့အဒါအကြောင်းတစ်ခုရှာပြီးတော့ခိုင်ကြွယ်တယ်လို့ဆိုမလားပေါ့နော်ဒါတနည်းအားဖြင့်ဒါလုံးကြမယ်ဆိုရင်လုံးကြလို့ရတဲ့အခြေအနေမျိုးတွေဖြစ်တယ်လို့ကျွန်တော်တို့ပဲအဲ့လိုမြင်တယ်နောက်တစ်ခုကဒီမဲဆွယ်ကာလမှာဝင်းမြင့်ကနေပြီးတော့အထွက်တယ်ပေါ့နော်။ဆိုမဲဆွယ်ကာလမှာကျွန်တော်ကိုဗစ်ဥရနဲ့ရေဥဆောင်ရရမယ်ဆိုရင်အဲ့တော့ရွေးကောက်ပွဲကာလမှာပေါ်ကြလာကြတဲ့လူများခေါင်းဆောင်တွေအတွက်စီယုံတဲ့ကိစ္စဟာအဲ့ဒီလိုဆွဲမယ်ဆိုရင်လည်းအတဖက်ချို့ဖွဲ့စည်းတွေကလည်းအဲ့လိုထွက်တာရှိလို့အဲ့လိုဆွဲသလားပေါ့နော်။ဒါကတော့ဒါတနည်းအားဖြင့်ဆိုတော့အိမ်မှာမထွက်နိုင်အောင်အပြင်ဆက်မထွက်နိုင်အောင်လုပ်နိုင်တဲ့ကိစ္စမျိုးတွေလည်းပေါ်ခြင်းပေါ်မှာပေါ့ဗျာဒါတွေကတော့ချက်တဲ့ကိစ္စမျိုးအခုလိုအရေးယူတာနဲ့ပတ်သက်ပြီးတရားရုံးချုပ်ရှေ့နေဦးခင်မောင်စောကဆွဲဆုပ်ထားတဲ့အမှုနှစ်ခုစလုံးဟာအများဆုံးထုံနှံ၃နှစ်ကြာခံနိုင်တာဖြစ်ပြီးအာမခံမရနိုင်တဲ့အမှုတွေဖြစ်တယ်လို့လည်းပြောပါတယ်ခင်ဗျာ